ပြင်းရင်ဘန်းကကြည့်မယ်ဆိုရင်တော့အဲ့လိုခြေထဲမှာနားကြည့်ရဆိုတဲ့စကားညီမခါနာကြားဘူးတယ်ညီမတော့ကရုတ်တက်ကြည့်ဆိုတာမရှိဘူးဆိုတော့ညီမငယ်ငယ်လေးတွေကဒါကိုပဲဖြစ်ချင်နေတယ်ဒါပေမဲ့ဒါကိုညီမထုံမပြောရဲခဲ့ဘူးအခုချိန်မှာညီမတက်တိမွေးပြီးတော့ဒီအရောပဲရွေးချက်လိုက်တယ်ပေါ့ညီမတူဦးသောသမီးဖြစ်တဲ့အတွက်ကြောင့်မလို့ဟိုများတော့အဖြစ်ပေါ့နော်နည်းနည်းလေးပြန်မပြောနာမထောင်လဲနည်းနည်းစံတော့လေအဲ့လိုပဲကိုလုံးချင်တာပဲရွေးသွားတာနည်းနည်းများပါတယ်အကုန်လုံး nice ရယ်လေအင်ခန့်နေပြီးတော့ထွက်တာပုံများနေရတော့အခု bonus တရားလေကျမကျမမလာတော့မသိဘူးဘာလို့အဲ့ဒီအတွက်ကိုတုံးတာတွေအရင်များပြီးတော့ကိုလုံးနိုင်တဲ့လူအစုချီပြီးမှမပြောရသေးတာမလားအဲ့ဟုတ်တယ်လေအော်ဆိုရင်တော့လေကိုမကြံတော့တော့ထင်တယ်ဘာလို့ညီမတို့ cash ကနေနေလို့โอทีก็จ้ะรอญาติหัวตักตุนนอกสงเนมาบ่เนาะดีตรุโอทีมาแล้วตรุตินาบ่ไปแม้ตรุยกษินสกายตะคายย้ายท่าราชื่อแล้วสรบ่เนาะไอ้ตัวกูไอ้ตรงคัสติ้งขอเลยบ่คัสติ้งขอรอญาติรุก็ไอ้ตัวกูทัชออกได้ชอกดอ2019ออกัสต์วินจินแล้วรอบ่เนาะญาติซามวยพี่กันนี่มาญาติไอ้โหคัสติ้งทัชออกไล่ได้บ่พี่รออะโลเนี่ยปี้ตัวตรุบ่เนาะว่า now တနှစ်လောက်ကြာတော့မှ2020နှစ်ကုန်တော့ဒီဇင်ဘာလောက်မှာညီမစီပြန်ပြီးဆက်သွယ်လာတယ်ပေါ့သူတို့အဲ့တော့ကဒီစကားကြီးထွက်ကိုခေါ်ပေမဲ့တချို့ပေါ့နော်အစဉ်ပြေမဲ့လူတွေဘာတွေတော့မှတ်ထားရပေါ့နော်ဒီတွက်သူတို့ပြန်ပြီးတော့ခေါ်ရပေါ့ဆက်သွယ်ခေါ်ပြီးတော့အဲ့လိုနဲ့2021ဇန်နဝါရီမှာအိုဒီမှာဆက်ပါလာဖြစ်တာပါညီမတို့မိသားစုကပညာရေးကိုအသာပေးတဲ့မိသားစုပေါ့နော်ဒီငငယ်လေးတရားဒီအစင်ဘလောက်ကနေဘလောက်နောက်ပြီးတော့ဆယ်တန်းတော့အမတ်ဘလောက်ဂုံလူဘလောက်ဆိုတော့အဲ့လိုပညာရေးကိုအသာပေးပြီးတခြားလုံလာခဲ့တဲ့မိသားစုဆိုတော့ညီမအနေနဲ့ပေါ့နော်ဘယ်လိုမလဲဒီလမ်းကိုရဲရဲကြီးရွှေလိုက်ဖို့တော့တော်တော်စဉ်းစားခဲ့ရသေးတယ်ညီမတက္ကသိုလ်တခြားလုံညီမတက်တယ်တက်ပြီးတော့နောက်ဆုံးမှညီမတက္ကသိုလ် final ရမှာမယ်ညီမတည်လိုက်တယ်ငါတသက်လုံးတော့ဒီမပြောတဲ့အလုပ်ကိုငါမလုပ်ချင်ဘူးငါပြောတဲ့အရာကိုပဲငါလုပ်မယ်ဆိုပြီးတော့ဆုံးဖြတ်ပြီးတော့ဒီကတ်စတင်တွေ့တယ်။သွားလျှောက်လိုက်တယ်ဆိုတော့ဟောပထမဆုံးလျှောက်ဖူးတဲ့ကတ်စတင်ကနေပဲတနှစ်လောက်ကြာတော့ပြန်ပြီးပါသွားတာပါပဲ။OT ကညီမမရောက်ခင်တည်းကအကြီးဆုံးဘယ်လိုပြောလဲဆိုရှယ်မီဒီယာမှာအကြီးဆုံးသူ့ရဲ့ခြေကုပ်ယူလာတဲ့ဗီဒါနေရာတစ်ခုပေါ့နော်။အဲ့တော့ညီမကဒီရဲ့မမတယောက်အနေနဲ့ဝင်လိုက်တာကပြောရရင်ညီမအရင်တုန်းကOD ရဲ့ fan တယောက်ပဲညီမ OD ရဲ့ video တောင်ညီမနေ့တိုင်းကြည့်နေ့တိုင်းကြည့်ရဲဆိုတော့မထင်မှတ်ပါနဲ့ OD မှာပါခွင့်ရတော့ညီမတကယ်ဝမ်းသာပါတယ်ညီမ OD မှာအဲ့ New Year မှာတော့ကစပြီးတော့ပါတယ်ပေါ့နော်ဒါပေမဲ့အဲ့ချိန်တော့အတော့ညီမကိုသတိထားမိရလူနည်းလိမ့်မယ်ညီမထင်တာညီမစပြီးတော့လုတ် question ပူရတာ AR fan ပေါ့နော်ဆိုတော့ AR fan video တော့ကတော့ညီမထင်တာအဲ့လိုပေါ့တိရလောရပုံစံကဒီလိုမျိုးပဲဆိုတော့လေအဲ့တော့ဟိုလိုဝိုင်းပြီးတော့ကြောကြတဲ့လူတွေနဲ့နောက်ပြီးတော့ဒီပုံမှာပြန်ပြီးတော့တစ်ဖက်ကနေပြန်ပြောထားတဲ့လူတွေနဲ့အဲ့လိုပဲညီမတွေ့ခဲ့တာပါပဲတိတ်တော်တော့မကွာလောက်ဘူးဆိုညီမတို့ရဲ့ CEO ကိုရိုင်းအောင်ပေါ့နော်ညီမကိုဒီ finance character ညီမရဲ့ပုံစံ look နဲ့ကအဲ့လိုပေါ့နည်းနည်းကြီးလိုက်တာနဲ့ခြေလောက်မယ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲ့လိုနဲ့လုပ်တာဆိုတော့ညီမဟိုအပြင်ဘန်းကကြည့်မယ်ဆိုရင်တော့အဲ့လိုခြေထဲမှာနားကြည့်ရဆိုတဲ့စကားညီမခါနာကြားဘူးတယ် personality ရဆိုရင်တော့မော်တိတ်တော့လောက်ပါလောက်ပါညီမဘယ်လိုပထမဆုံးစတွေ့ဘူးရလူတွေနဲ့ဆိုရင်တော့ညီမတိတ်စကားတိတ်ခါကောင်းမပြောဖြစ်ဖို့ပေါ့နော်ညီမဒါပေမဲ့ညီမရှင်းပြီးသွားပြီညီမနဲ့တယောက်ကိုတယောက်အဲ့တော့တယောက်ကြောင့်တယောက်တိသွားပြီဆိုရင်တော့ရန်စကားများတယ်ဆိုတော့တုံ့ပြန်မှုတော့ပြန်ချရတယ်ဒီအမှုပညာလမ်းကြောင်းပဲပေါ့အဲ့ညီမကြောင်းပြီးပြီးတော့ဘွဲယူတယ်ကညီမအခုရှာလာတဲ့ဘွဲနဲ့ပတ်သက်တဲ့အလုပ်တွေကိုညီမဘာတစ်ခုမှမရှောက်ခဲ့ဘူးညီမငါလုချင်တာပဲလုပ်တော့မယ်ငါမပြောတဲ့နယ်ပဲတစ်ခုမှငါမနေတော့ဘူးဆိုပြီးတော့တည်ဆုံးဖြတ်ချက်ကိုညီမချလိုက်တဲ့အချိန်ကစပြီးတော့ညီမဒီနောက်ကိုပဲတရှောင်းတဆိုင်မမလိုက်ခဲ့တာဆိုတော့လေဒီအတွက်ကိုလည်းညီမဒီဆုံးဖြတ်ချက်ကိုညီမချလိုက်တဲ့အပေါ်မှာလည်းနားလည်ပေးတဲ့မိသားတွေကိုလည်းတကယ်ကျေးဇူးတင်ပါတယ်အဲ့သူတို့ကတော့ထင်လိုက်မယ်ပေါ့နော်ရုပ်တက်ကြီးအမှုပညာကိုဝါသနာပါလာတယ်လို့ထင်ကောင်းထင်လိုက်မယ်ဒါပေမဲ့ညီမတော့ကရုပ်တက်ကြီးဆိုတာမရှိဘူးဆိုတော့ညီမငငယ်လေးတွေကဒါကိုပဲဖြစ်ချင်နေတယ်ဒါပေမဲ့ဒါကိုညီမထုံမပြောရဲခဲ့ဘူးအခုချိန်မှာညီမတက်တိမွေးပြီးတော့ဒီအရောပဲရွေးချက်လိုက်တယ်ပေါ့အိမ်နဲ့အတိုက်ခံလောက်ရတဲ့အပိုင်းတော့မရှိဘူးဘာလို့ဆိုတော့ညီမတူဦးသေးတော့တမင်းဖြစ်တဲ့အတွက်ကြောင့်မလို့
အော်များတော့အဖြစ်ပေါ့နော်နည်းနည်းလေးပြန်မပြောနာမထောင်လဲနည်းနည်းဆန်တော့လေအဲ့လိုပဲကိုလုံးချင်တာပဲရွှေသွားတာနည်းနည်းများပါတယ်အဲ့တော့အခုချိန်မှာတော့အမေကနားလဲပြရတယ်ပေါ့နော်ဒီလိုဆိုတော့ចောင်းပြီးရအခုဆိုရင်3နှစ်ကျော်လောက်ရှိပြီပေါ့အခုချိန်ညီမအလုပ်လုပ်တာပေါ့နော်အဲ့တော့ကိုအရင်ကဘာမှလုပ်မပြောသေးပါဘူးဒါသူတို့စပို့ပြနေတဲ့အပိုင်းပဲပေါ့ဒါကဘာလို့ပြောရရင်ညီမဂျူနီယာလေးတယောက်ကပေါ့เนาะညီမကိုတနေ့တောင်ကဖုန်းလက်ဆက်တယ်ပေါ့ဒီသူ့အတီအကိုတယောက်ကဒီ MTV တခုအတွက်ကိုအဲဖုန်းနံပါတ်ပေးလိုက်တယ်ပေါ့အဲ့ဒါလေးကိုလမ်းပြီးတော့ဘယ်လိုပြောမလဲခွင့်တောင်းတယ်ပေါ့เนาะဆိုတော့ညီမရပါတယ်ပေါ့เนาะပေးလိုက်ပါဆိုပြီးတော့အဲ့လိုပြောပြီးတော့အဲ့နဲ့ဖုန်းဆက်တယ်ဆက်ပြီးတော့ဒီပေါ့เนาะ MTV တောင်အနေချင်းလေးပြောတယ်သူတို့ဘယ်လိုပုံစံမျိုးသွားခြင်းလဲဖာညာပြောပြီးတော့အော်ဟုတ်ကဲ့လက်ပေါ့เนาะလောက်ပါမယ်ဖာညာနဲ့အဲ့လိုလက်ခံပြီးတော့မှအေးမနက်ဖြန်ရိုက်တော့မယ်ဆိုရင်ဒီနေ့ညနေမှာအကိုကောင်းနေတော့အနေပြီးတော့ညီမတို့အေး pitch link လေးပေးလာရပါတော့အဲ့ခါကျတော့ဝင်ကြည့်လိုက်တော့မှအော်ဘယ်လိုစပြနေရပဲဆိုပြီးတော့အဲ့လိုပဲအေးနေ့ကညီမတို့ကဒီနေပူတယ်ပေါ့နော်နေပူတယ်ဒါပေမဲ့ညီမကလို့ပြောလို့ရှိရင်ညီမလှုပ်ချင်တဲ့အရာညီမလှုပ်နေရပြီဆိုညီမကအရင်ပြောတဲ့လူဆိုတော့မော်အင်းနေရပြောပါပြောရှင်ပါပဲညီမတို့အဲ့တော့ဟိုရိုက်ကွင်းရဲ့ဆိုပြီးတော့ stress တွေ pressure တွေရှိခဲ့ရမျိုးတော့မရှိဘူးတိုင်းပေါ့ပေါ့ပါလေးပဲရိုက်သွားခဲ့ရဆိုတော့နောက်ခုဆိုတော့ညီမရဲ့အပြင် personality နဲ့တိတ်ပြီးတော့မကွယ်ဘူးဆိုတော့ OD ရဲ့ character ရလဲညီမအပြင်မှာပေါ့နော်အပြင်မှာချင်းဒီလိုမျိုးခြေထဲမှာနာကြည့်ရဆိုတော့ပုံစံမျိုးနဲ့အဲ့အထဲမှာလည်းအလုပ်ပေါ်မှာဘယ်လိုပြောမလဲတလမလေးတော့အတိမ်ဆုံးမခံတဲ့ finance တယောက်ဆိုတော့အဲ့အဲ့တရလည်းတိတ်မကွာဘူးပြီးတော့ချစ်တော်တဲ့မှာကြတော့အဲဒီတိုင်းလေးပဲညီမဝှစ်စုံလေးဝေးရတာသဘောကျတဲ့အခါကျတော့တခါဟောတိတ်တော့မကွာဘူးထင်ပါတယ်။ OD ကအဲတခုရှိရညီမတို့ပြီးခဲ့တဲ့2021ပေါ့နော်ဒီဇန်နဝါရီတည်းမှာပေါ့အဲ့ဒီတော့ကညီမတို့တောင်ပေါ်မှာပေါ့နော် shooting တခုရိုက်တယ်။ကြော်ညာတခုညီမတို့အဲ့တော့ရိုက်တော့ဆောင်းလွင်ပေါ့နော်ပြင်လွင်မှာဆိုတော့အရန်အေးပဲမယ်ဆိုတော့ညီမပြောလို့ညီမကိုလှုပ်ချင်တဲ့အရာကိုလုပ်နေရပြီဆိုရင်ဘလောက်ဖြစ်ဖြစ်ညီမပျော်နေတဲ့လူမျိုးဆိုတော့အိမ်ကအရန်အေးပဲမယ်တောင်းပေါ်မှာပေါ့နော်မီလုံပြီးတော့ပေါ့နော်အဲ့လိုမျိုးရိုက်ခဲရတာပေါ့နော်ပြီးတော့အရန်လည်းနောက်ကျတဲ့အဲ့ဒီ shooting ကတနားကြီးညတနားကြီးကျော်လောက်မှပြီးတဲ့အခါဆိုတော့အိမ်နေကတော့ညီမကအလုံးလုံးနေရတဲ့ဆိုတာချက်ကိုရဲ့အကိုရဲ့မတွေနဲ့ပုံစံထွက်နေရတဲ့ခံစားချက်မျိုးပဲအဲ့ဒီဟာတော့လုံးဝအမတရားပါပဲအခုချိန်မှာတော့ညီမကိုမသိရလူများအောင်ပဲထင်တယ်ပေါ့နော်အဲ့တော့အကယ်လို့ဒီကြည့်မိတဲ့တရားနေပြီးတော့ညီမကိုသိရလူတွေရှိလာခဲ့ရင်အဲကျေးဇူးအများကြီးတင်ပါတယ်ပေါ့ဘာမှမဟုတ်သေးတဲ့ကောင်းမလေးတရားနဲ့လူရှိနေပေးရတော့ကျေးဇူးအများကြီးတင်ပါတယ်ပေါ့ဟုတ်ပါတယ်